ဂရိတိုင်းဒေသကြီးတရရိုးနတ်တန်စာရင်းနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်စီကံပညာဦးစီးဌာနတို့ပူးပေါင်းကြံပါပြီး85နှစ်မြောက်ဆယ်ရည်သူလွတ်လပ်ရေးနေ့ထည့်ရမယ်အကြီးပြိုင်ပွဲမူလာရန်ဆင်ဆုချင်းမြင်ပွဲရခိုင်နာကျင်းပခြင်းကိုဒီဇင်ဘာ30ရက်နေ့နေ့ဆင်နိုင်ကကေပြည်သူစာကြည့်တိုင်းကွန်မြူနတီစင်တာကမှမှကျင်းပခဲ့တယ်လို့သိရပါတယ်အဆိုပါအခမ်းအနားတွင်ကျေးဇူးများအထောက်အကူအဖွဲ့ဥက္ကဋ္ဌဦးတည်မျိုးလည်းကအဖွဲ့မှစကားပြောကြရမှာပြည်ဆိုင်နေပြည်သူစစ်ဆန်ရေးဦးစီးဌာနအနေနဲ့လူငယ်လူရွယ်တွေအလေးအကျင့်ကစိတ်ဓာတ်ကောင်းများပေါ်ထွန်းပြီးမြို့ချစ်စိတ်တဲ့ရှိဖို့အတွက်ပညာရေးဌာနအပါအဝင်သစ္စာရဌာနများလူမှုရေးအသင်းအဖွဲ့များနဲ့ပူးပေါင်းဆောင်ရွက်နေတာဖြစ်သလိုသောင်းသားဆောင်သူများအနေနဲ့အမျိုးသားစိတ်ဓာတ်ရှိဖို့လူမှဖြစ်ကြောင်းနဲ့ဒါမှမိမိလူမျိုးမိမိစာပေရေးခြင်းမှုကိုလေးစားဒီမိုထားတတ်တာနိုင်ငံကိုချစ်မြတ်လူကြီးနိုင်ငံတော်အပေါ်သစ္စာရှိစွာစောင့်ရှောက်လူစိတ်များရည်ရွယ်ပြောကြားခဲ့တယ်လို့သိရပါတယ်။ဒီနေ့ရန်ကြိုင်းနေပြည်သူဆက်ဆံရေးဦးစီးဌာနကယ်ဦးစီးမှုဒိုမီနီစွေကပြန်ပွဲကျင်းပရသည့်ရွေးချယ်များကိုယခုလိုပြောကြားခဲ့ပါမယ်။85နှစ်မြောက်စင်ရီတူတူလက်ရည်ဒီထိမ့်မဲ့မူလာရန်စင်ပကြီးပြိုင်ပွဲကျင်းပရတဲ့ရည်ရွယ်ချက်ကတော့ចောင်းသားចောင်းသူလီနေမိမိတို့နိုင်ငံမှာထွက်မြက်ထားရတယ်ပေါ့နော်ဒီလိုလွတ်လပ်ရင်းဒီကိုတမိုင်းဝင်တနည်းဖြစ်တယ်ဆိုတာကိုသိရှိပြီးတံမိုးထားတဲ့ပုံလေးရည်ရွယ်ပြီးတော့မှဆောင်ရွက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ခေါင်းစဉ်လေးကိုလည်းဒီနေ့ကျမှပဲခေါင်းစဉ်လေးကိုပြီးလိုက်တာဖြစ်ပါတယ်ချုပ်ပြီးတော့မှပြီးလိုက်တာမဟုတ်ပါဘူးအဲ့တော့ဒီနေ့က85နှစ်မြောက်စင်ရီတူပွဲဖြစ်တဲ့တွင်နိုင်ငံတော်မှာလေးကြီးကြီးကျယ်ကျယ်ခန်းခန်းနားနားလေးလုပ်နေတာဖြစ်တဲ့တွင်ပြောရှင်စင်တွေစည်ရင်တူလွတ်လပ်ရေးအောင်ပွဲဆိုတဲ့ခေါင်းစဉ်လေးနဲ့ရှင်ပြိုင်ပြတာဖြစ်ပါတယ်အဲ့တော့သားတို့တမီးတို့ဒီ85နှစ်မြောက်ဆိုတာတစ်သက်မှာတစ်ခါပဲကြုံတွေ့နိုင်တဲ့ပွဲဖြစ်ပါတယ်အဲ့တော့အသက်85နှစ်တန်းဆိုတာကဒီတက်ကြီးပိုင်းကိုရောက်သွားပြီအဲ့တော့85နှစ်မြောက်ပြီရပါပြီလို့စည်ရင်တူရွှေတူဆိုတာဒီတစ်သက်မှာတစ်ခါသာကြုံတွေ့ရတာဖြစ်ပြီးဒါကြောင့်မို့ကျွန်မတို့ရဲ့ပြန်ချရင်းနဲ့ဒီဆက်ဆံရေးဦးစီးဌာနအမည်နဲ့ဒီလူငယ်လူငယ်တွေကိုအမျိုးသားစိတ်တတ်သူကြီးတော်ကြီးစိတ်တတ်သူစာကြည့်မှုတွေကိုကျွန်မတို့ဒီကစက်တဲ့ကြီးတွေမှာအရင်အမယ်စာရင်းစာကုန်းပြိုင်ပွဲတွေပုံမြင်ပြောပေါ့နော်ကြပြာရို့တကြီးဒါမျိုးလေးတွေကိုကျွန်မတို့ကျင်းပပြီးရှိပါတယ်ဒါမူလာတန်းစင်မကြီးပြိုင်ပွဲတွေစုရရှိသူများကခေစီမံအထောက်အကူအဖွဲ့အခွဋ်ထားနေတာဝန်ရှိသူများကစုများအသေးသေးချင်းမြင်ပေးခဲ့ပြီးပြိုင်ပွဲဝင်ចောင်းသားចောင်းသူစက်ကုပ်ဦးအားခေစီမံအထောက်အကူအဖွဲ့အခွဋ်ထားလို့နေစီမံအထောက်အကူအဖွဲ့အခွဋ်ထားနေတပုံပေါ်လာမိသားစုတို့မှသစ္စာပစ္စည်းများအသေးသေးချင်းမြင်ခဲ့တယ်လို့သိရပါတယ်ဒီသတင်းကိုတရားခရိုင်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနကရည်ရွယ်ပေးပို့တာဖြစ်ပါလိမ့်ရှင်